လဲဖျားမြုပ်ကြီးလဲပင့်လာမေးလိုက်မဟုတ်ဘူးကျွန်တော်သူနဲ့တွေ့တဲ့အခါကြာလို့ရှိရင်လုံးဝလေတိုးလို့ဘလို့မှမရတော့ဘူးလေအဲတိုးလို့မရတော့မင်္ဂလာဆောင်နေမှာဆိုတော့နော်ဟာအမလေးအသွက်ခရဝံဟောတူပဲဒီခုဒါဒီမြမမှုကိုပေါ့နော်ကျွန်တော်တခါမှမရိုက်ဘူးဟောမင်းလေးဗမာမွေးရလားဗမာကြီးမှာပဲမွေးရဒါပေမဲ့ဒီလိုမျိုးလေမရိုက်ဘူးဆိုတာအချိန်ပေးရတယ်ဒီမှာလို့နော်မပုံနေနဲ့ကနာမည်တော်တော်ကလုံးသိပါပြီ။ဟုတ်ပါတယ်ကျွန်တော်ကတော့ခေါ်တာလေ။ဒီလောက်အောင်ထုံးလင်းမဲ့ခေါ်တာလေ။အေးထုံးလင်းတော့မဟုတ်ပါဘူး။တကယ်တော့ငငယ်တော့ကျွန်တော်တို့ကဘောလုံးကံပေါ်ကံပဲ။အတင်းနဲ့ထုတ်စည်းလို့တာ။ဒီကမှကြားကြရအောင်ဆိုင်။ဒီကမှကြားကြရအောင်ဆိုင်။ပြောလိုက်။အဲ့ကိစ္စဘယ်လိုစပြောရလဲ။လင်းကလင်းရဲ့ profile လေးပေါ့နော်။change နဲ့သူလည်းဟိုလေဒီလိုမျိုးလေးဟိုနန်းဆန်ဆန်လေးတခုရိုက်ချင်တယ်လို့ခုပြောလာတယ်လေပြောလာပြီးတော့ခုတို့တွေဓာတ်ပုံတွေကြည့်ကြတာပေါ့နော်ဓာတ်ပုံတွေကြည့်ပြီးတော့မှီမြန်းကြပြီးတော့အဲ antique ဆန်ဆန်လေးလောက်ကြမယ်ပေါ့နော်ဆိုတော့ designer ကလည်းဒီဥစားပေါ့ antique ပုံစံလေးနော်တကယ်ဟို jewelry တွေအစနော်ဒီလက်ကလေးကိုလေဟိုကားထားတာလေးအစအဲ့လေးနဲ့ဆိုတော့လေခုလုံးဟိုစုပေါင်းပြီးတော့လုပ်ဖြစ်ကြတာပေါ့နော်ကိုငင်းကိုရဲ့ဟို design လေးပြတဲ့အချိန်မှာကိုကပို့ပြီးတော့ဟိုပါဖြစ်သွားတယ်ဟိုဒီမှုတွေဝင်သွားတာပေါ့နော်မှုတွေဝင်ပြီးတော့ဒီ flower ကိုဒီကအိန္ဒိယနည်းနည်းလေးဖြော့ထားတော့မမကြီးဒီ flower decoration နည်းနည်းလေးရင့်ပေးလိုက်ပြီးတော့ contrast လုပ်ပေးလိုက်တာပေါ့နော်ဒါတော့မမကြီးအပိုင်းပေါ့ဟုတ်အဲ့လေလုပ်ပေးပြတာပါဟုတ်ဘင်းရနော်အာဒီအားလေးရိုက်မယ်ဆိုတော့အဲ့လေအရင်ဆုံးပုံလေးတွေရှာရင်းနဲ့အကုန်ချင်းကိုမျိုးကုန်ချင်းခေါ်တဲ့လှုပ်ချင်တဲ့ပုံစံလေးတွေလည်းရှိရဲဆိုတော့အားလုံးပေါ့နော်ဒီပါမျိုးတဲ့ကြိုက်တယောက်ဆိုင်တယောက်ထဲရိုက်မယ်ဆိုတော့တယောက်ထဲကတော့လဲလို့တမျိုးကြီးဖြစ်မယ်ပေါ့နော်ဟိုအခုလည်းအပြူကြီးပဲဆိုတော့လေတယောက်ထဲကလည်းအပြူကြီးပဲတွဲမြင်နေမှာဆိုတော့လေအဲ့ဒါနဲ့ငယ်ငယ်စင်းလေးပေါ့နော်အဲ့ဟိုအန်တီကိုအောင်ကျော်ဆိုးပဲနှုတ်ကြုံနေတယ်လေဘယ်လိုပြောလဲအောင်ကျော်ဆိုးဆိုတော့ပြည့်ပြီပြည့်ပြီစပြီသူပဲသိတာလေကိုကသူကခုမှကိုကလေသူလည်းလူပြိုဖြစ်မှအန်တီဖြစ်တာလေလူငယ်တော့ကသူအောင်ကျော်ဆိုးဆိုတော့ကိုကအဲ့နံပါတ်နှုတ်ရဲ့တကယ်ကြီးရဲ့သူကဟောတော့ငါရဲဘိုလိုပဲရိုက်ချင်တာဆိုတော့ဘိုလိုတော့မလုပ်ပါနဲ့ဟဲ့လို့ငါကဗမာလိုပဲပြောင်းပြီးတော့လို့ဝစ်ပြီးတော့လုပ်ပေးပါဟုတ်ရိုက်ပေးပါလို့အဲ့လိုမျိုးပေါ့နော်ကိုကတကယ်ကြီးရဲ့ကူညီပါဆိုတော့လေအဲ့တော့ငါကလိုက်ပါမလားအော်လိုက်ဟဲ့လို့နေရာလို့ဘော်ရီကရမ်းမိုက်နေတော့လိုက်မှာပါလို့ဆိုတာတကယ်ကြီးကိုအကူညီတောင်းအကူကြီးကိုကလည်းလုံးဝ surprise เนาะဒီနေ့ရိုက်มาမနေ့ကညမှာသူအင်ကြီးကိုပြတာပါဖစ်တင်လောက်တော့မှာဟင်ကလဲဟာကနေဖြစ်သွားတယ်အင်ကြီးသားလေးရရကိုလိုချင်တာတွေနဲ့ကွက်တီပဲကျေးဇူးတင်ပါတယ်ကိုငင်းကိုကျေးဇူးတင်ပါတယ်မေမေကျောင်းကျေးဇူးတင်ပါတယ်ကိုအောင်ကျော်ဆိုးအခုမှပဲတနင်္ဂနွေလုံးတီးတော့မယ်အဲ့မဒါနဲ့ဆိုနှစ်ခါရှိပြီခေါ်တာပေါ့เนาะမပါဘူးဟာလေသူနဲ့အခုရိုက်လိုက်တဲ့အချိန်ကျတော့ကိုဘာဝင်သွားလဲနာမည်ပြောင်းမယ်လीအလင်းကနေအနှောင်းဆိုပေါ့အနှောင်းပေါ့နော်ဟုတ်ကဲ့နှောင်းသိမှမသိရเนาะသိတယ်သိတယ်ဟာလေဒုတိယမရအငဲအနှောင်းအငဲနော်ဒါဆိုခုနကမဲအမုံလောက်ချလိုက်ဟမ်အမုံဟောဆိုအဖာဆိုကိုညီကနမဲအနှစ်ကိုညီကစကားတော့မပြောရမ်းပြောတာပဲနော်အရင်ကတည်းကသူဒီလိုဟဲ့ဒီလိုလုပ်ပေးဘယ်ပြောမအောင်ဘယ်လိုမျိုးစိတ်ကူးလေးနဲ့သမီးတို့ရဲ့အတွဲလေးကိုလုပ်ပေးထားလဲလို့နင်းကပြောတဲ့ခါကျတော့ကျွန်တော်ကရှေးဆန်ဆန်ပဲပေါ့နော်အယောင်မဲနည်းနည်းကျွန်တော်ကစားထားပေးရင်ကျန်တဲ့ဒီ idea design မှာရတော့ဒါအားလုံးတွေ့မြင်ရတဲ့အတိုင်းပဲဒါရှေးတော့မြန်မာပုံစံတွေကနေပဲကျွန်တော်စီစဉ်လာပေးပါရင်ပြောပါရင်ခင်ဗျာပြီးတော့လင်းနဲ့ရတယ်အမြဲကျွန်တော်တို့ကမန္တမရေလို့ဖြစ်နေတာကတော့သူ့စင်မရအတွက်ကျွန်တော်ပို့ပြီးတော့မှပီတိဖြစ်ပါရင်အလဲဖျောင်းရုပ်ကြီးလည်းပင့်လာမေးလိုက်မဟုတ်ဘူးကျွန်တော်သူနဲ့တွေ့တဲ့အခါကြာလို့ရှိရင်လုံးဝလေတိုးလို့ဘလို့မှမရတော့ဘူးလေအဲတိုးလို့မရဘူးမင်္ဂလာဆောင်နေမှာဆိုရင်တော့ဟာအမလေးအသွက်ခရဝံဟောတူပဲအဲ့လိုမျိုးသူပင်ရောက်သွားပြီဆိုလူကအဲ့လိုအော်တိုမက်တစ်ကိုညှိပြီးနည်းနည်းလေးစကားပြောတာမှောင်းသွားခုနကဆိုနာမည်ရင်မှတ်ပုံနေနေကနာမည်တော်တော်ကလုံးသိပါပြီဟုတ်ပါတယ်ကျွန်တော်ကပဲခေါ်တာလေဒီလောက်အောင်ထုံးလင်းမဲ့ခေါ်တာလေအေးအဲ့လိုမျိုးထုံးလင်းတော့မဟုတ်ပါဘူးတကယ်တော့ငငယ်တော့ကျွန်တော်တို့ကဘောလုံးကံပေါ်ကံပဲအတင်းနဲ့ထုတ်စည်းလို့တာဒီကူမှကြားကြရအောင်ဆိုင်ဒီကူမှကြားကြရအောင်ဆိုင်ဟောကြီး thank you ပါကျွန်တော်ကတကယ်တော့ဒီအခုတငယ်ချင်းနဲ့အမှတ်တရရရမယ်ဆိုတော့ပထမဦးဆုံးအာမမေကိုလည်းကျေးဇူးတင်တယ်နောက်ပြီးတော့ကိုငင်းကိုလည်းကျေးဇူးအများကြီးတင်ပါတယ်မားတဲ့ကြားရတယ်ကိုုံးလို့ပြရတငယ်ချင်းလည်းလင်းရလည်းအမှတ်တရခေါ်တဲ့အခါကျတော့ရိုက်ဖြစ်သွားတယ်ပြီးတော့ဒီအခုဒါဒီမြမမှုကိုပေါ့နော်ကျွန်တော်တခါမှမရိုက်ဘူးဟောမောင်လေးဗမာမွေးရလားဗမာကြီးမှာပဲမွေးရဒါပေမဲ့ဒီလိုမျိုးလေမရိုက်ဘူးဆိုတာအချိန်ပေးရတယ်ဒီမောင်နော်အချိန်ပေးရတယ်ဒါဆိုသူမနဲ့ထောက်လိုက်ရထောက်နေရလေစတော့အဲ့လိုမျိုးပေါ့အိမ်မထဲမှာအဲ့အချိန်ပေးပြီးတေချာလုပ်ဖို့အတွက်ကို့အတွက်ကတော့အချိန်မပေးနိုင်တော့ဒီလိုမျိုးတိတိကျကျဘေးရပညာရှင်တွေနဲ့ဝိုင်းပြီးလုပ်ပြီးခါကြတော့ဒါမျိုးလေးဖြတ်သွားတယ်ပေါ့နော်ကိုယ်လေးကုန်ပြီးပါတယ်ဝေ့ရတာဟုတ်တူတူပြဒီလိုအပြိုကြီးတစ်ယောက်နဲ့တွဲပြီးတော့ရိုက်ရတဲ့ခါကျတော့ရင်ထဲမှာတမျိုးကြီးပေါ့ဒီကနေရောက်ရှင်နေရ
ကျွန်တော်ကလေး2ယောက်ပါတေးကြတာသူနဲ့မရဘူးသူနဲ့တော့မဟုတ်ဘူးတန်ရောဆင်းနေလဲဖြတ်ထားရဲကိလေသာတွေကုန်နေပြီဩအဲ့လိုမျိုးသူနေတာကိလေသာတွေသူကအရင်တော့အခုနည်းနည်းတွယ်သွားပြီပေါ့ကျွန်တော်ကတော့ပေါင်လေးတွေပဲတုတ်အဲရှေတန်းကကန်တာဆိုတော့လေအခုတော့နည်းနည်းတွယ်တွယ်လှလှလေးဖြစ်သွားတာပေါ့နော်ဒါပေမဲ့ချစ်စရာလေးပေါ့အဲ့ဒီကလည်းချောတယ်သူကဟုတ်ကဲ့ကိုကြီးကိုကြီးအဲ့ဒါဆိုဘာလို့တမီးကိုဒီငယ်တော့စာယူစားတာမပြီးရလဲမူအဲ့တော့ဆရာမတွေကအဲ့လိုရိုက်ပါလေမရယောက်ျားလေးချင်းချစ်လို့မရတဲ့အချိန်ပေါ့နော်အခုကတော့မရဘူးခုလေအခုလည်းမရမရဘူးမရအခုကတော့ရှိနေပြီးသားလေဘယ်လိုလုပ်မလဲရှိနေပြီးသားလေတဲ့မရှိဘူးအလုပ်တွေရှိတာကိုပြောပါအလုပ်ရှိတာအလုပ်ရှိတာကိုပြောပါအလုပ်ကတော့ရှိရတယ်မအောင်ဘူးတကယ်ကြီးအဲ့လိုပြောလေအလုပ်ရှိကလည်းသူ့အကြောင်းလို့မရတော့အမြင်နဲ့အနောက်မှာတဲ့အမျိုးသမီးလေးကတော့လိုက်ပြောထိမ့်သိမ့်ဆောင်ရှောက်ပြောလေအမြင်ထိမ့်ထိမ့်နဲ့နေရအောင်ထိမ့်ထိမ့်นําเปียงเลยบ่ล่ะทิ้งๆเนาะဟုတ်တယ်ပါတယ်ဟိုမှာလမ်းကြည့်နေทิ้งๆဟောဒါပေဒါပေဥစ္စာလင်းရလေးမလကာတီးဆိုသူများချန်နေရမလကာတီးမှာကြိုက်တာမာမီ is the best ဟောပါမေးစောတော့မေးစောတော့အန်တီဘက်ကပါလေအောက်ဆောင်ဘက်ကပါတော့ဘာဘူးနေဆုလို့ဘူးကိုင်းကိုရောကိုင်းကအရင်ဘလို့မတော့တော့လို့မရတော့အရင်ငိမ့်တာအရင်ငယ်ကိုကျမတို့ဘာကောင်းကနေအယုံလေးကိုခေါ်လာတော့ဘယ်လိုပဲဘယ်လိုပဲပြောဦးနာတော့ကိုပါပြောပြင်ကိုပါပြန်လို့အောင်ဆိုချူစဉ်းစားလာပြီးသားအဲ့တော့မပြောတော့ဘူးပြောချင်တော့တေချာနားထောင်ချင်တော့စင်မောကပြောတာပဲနားထောင်ပါသူ့ဘေးမှာဆိုရင်တော့မပြောဘူးကိုရင်းခုန်တာအရင်ခေါ်ပြားချစ်ပြားရေးတာအမပါအောင်လည်းလို့ကြတော့လေမိသားစုလိုပဲထားတယ်ပြီးတော့အဓိကကတော့jealous မဖြစ်တော့မဖြစ်တာပေါ့နော်ဟို jealous မရှိတာလားဆိုတော့လေလူဆိုတဲ့တကြောင်တော့ရှိတယ်အတတ်နိုင်ဆုံးနဲအောင်ဒါမကောင်းဆိုတဲ့ဟာကိုအတိနဲ့တတိကိုကတ်ပြီးတော့အမြင်နဲ့အော်ဒါမကောင်းဒါမကောင်းတဲ့တကြောင်ကိုထားလိုက်သူ့လို့သူ့လို့ကိုလို့ကိုလို့ဆိုတဲ့ဟာကိုပြန်ပြန်ပြီးတော့ဟိုပြန်ပြီးကိုယ့်ကိုယ်ထိတ်ခဲလုပ်တဲ့အခါကျတော့ဒါအမားနေသွားတာပေါ့နော်လူတိုင်းကတော့အမားနဲ့အခုချိန်ထိမကင်းသေးဘူးလင်းလည်းမကင်းဘူးဒါပေမဲ့နဲအောင်နေရတာပေါ့နော်ကိုကြီးကိုဆိုလဲနဲအောင်နေပါတယ်သူလဲအမားကိုမပြောဘူးဟေးဝေးချပြီနော်ဆရာတော်တို့တင်းနန်းနေလဲလှုပ်ရှုပ်နော်ကိုကတင်းနန်းနေလဲဟိုမမီယိုနဲ့လင်းနေမူချင်းနေရဟာရှိမမီယိုနဲ့လင်းနေရဆိုရင်ဒါကျွန်တော်ကအငယ်နေနော်အဲ့ခါကျအကြီးရပဲဥဆောင်တဲ့ပုံစံမျိုးဆိုတော့ဒါကိုကနောက်ကနေအလိုက်ထိုက်လိုက်တကူကတော့ခုနလင်းပြောလို့မျိုးပဲအာဒီကတော့ဒီဟာပေးတက်သွုံးမှုကြီးရှိရတယ်ကတော့မသိတာပေါ့ကျွန်တော်တို့က the same industry ပြီးတော့အမြဲတမ်းနှီးပါတွေ့နေရတယ်လို့နော်မိသားစုနဲ့တော့အဲ့လိုမတွေ့ရမမျိုးနဲ့တွေ့ရတယ်ကိုရင်းကိုရင်းတွေ့ရတယ်နေဆိုတဲ့ပွဲတွေမှာအမြဲတွေ့နေခါကြတော့ဒါမျိုးလေးလုတ်ဖြစ်တာအဓိကတော့တယောက်တယောက်အဲ့လို respect ပေါ့ကျွန်တော်လည်းကြိုက်တယ်ဒါမျိုးလုပ်ရတာကိုကိုကခုနကပြောကိုကကိုစီစဉ်မှာမစီစဉ်နိုင်ဘူးအဲ့တော့တယောက်တယောက်လေးစားသမှုနဲ့ရှေ့ရလူတွေလုတ်တဲ့ပြန်တော့ခေါင်းညင်ပြီးသွားတဲ့ခါကြတော့လွယ်သွားတော့ကျွန်တော်အပြင်မင်္ဂလာဆောင်ပွဲတွေဆိုရင်လည်းဒါစုံနေကြပဲပေါ့နော်ကွန်နီနဲ့ဆိုတော့မဆိုင်မမီနဲ့ဆိုမမီနဲ့မဆိုနဲ့နေနဲ့ဆိုတခါကျအုပ်စုလိုက်ဆိုရင်တော့ဒါအပြောဆုံးပေါ့ဒါကို group လို့ဖြစ်သွားပါဘောလုံးကန်ကြာလေဘုရားတရားကြောင်ပြောတာလို့ပါလို့ပေါ့နော်မပြောပါဘူးရိတ်တာတွေပါမသွားတွေ့ကြတယ်ပြောပါဘူးနေဟာလိုမာလေးပရိစိတ်တာတော့ပါလို့မျိုးတွေလောက်ပါတယ်ကျွန်တော်တို့တလားတခါလားဘုညာဘုလည်းပါလားရတာအာဆုံးနေတိုင်းကန်မယ်ခုတခုပဲကြံတော့တယ်ကျွန်တော်ရအောင်တော့တတ်ပြီးသွားပြီအဲ့တခုတွေကုံနေနေသွားမယ်အေးကုံပါစေကုံပါစေငါသားလေးအော်လင်းကလေအစိုးရစိတ်ကူးရှိတာပေါ့နော်ဒါလေးကိုဆိုင်ပေါ့နော်ငွေစင်းနဲ့ဟဲလို့မှာသူများကိုပဲရိုက်လိုက်ရင်ကောင်းလားနောက်ဆုံးတော့လေတော်ပါပြီလို့ကိုကမြမမှုကိုမြန်နိုးတယ်ချစ်တယ်အဲ့ကြောင့်မြမအကဆိုလေအဲ့တခုချိန်ဒီမမေ့မလျော့ပဲနဲ့ကတက်နေဆိုမြမမှုကိုဟိုကိုပါစကတ်ဒီခါဝင်နေဝေ့ချင်တာပေါ့လေမမမှုကိုမြန်နိုးတယ်ချစ်တဲ့သူတွေမှာပါတယ်ဆိုတဲ့အခါကျတော့ဒီလိုလေးကိုဝေ့ရတဲ့အခါမှာအရန်ကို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 လေးယုံကြည်မှုရှိရတဲ့ကိုကိုကိုလေးခံနာပြီးစက်တည်ရှိရလို့လေအရန်ကိုအဲ့လိုမှုကိုရတာအဲ့မှုအရန်ရတယ်ပြီးတော့ဒီကအဲ့လိုမျိုးဒီလိုမျိုးလေးအဲ့လိုမျိုးဝေးရတာဆိုဟဲ့လို့ငါဒီလိုလေးပဲကိုမဝေးဝေးရလိုက်တော့ပဲဘူးမပြီးမြည်တော့ဆိုကိုမကိုပဲအဲ့ဒါစီစဉ်ပြီးတော့တဲလေကြတော့ဒီမှာလဲဓာတ်ပုံဆိုလဲမိုင်ဒရင်းကကိုတန်းနိုင်တို့အမားတို့ကလဲလာရိုက်ပေးရဲဟိုတယ်ဆိုလဲဝန်တန်ကအင်ဂျလင်းတို့နော်အကုန်လုံးကဆက်ဆက်ရရအကူညီပေးရဲဆိုတော့လေကိုကိုဖြစ်ချင်တာလေးတွေကိုအကူညီပေးကြတဲ့သူတွေရှိတယ်ဆိုတဲ့အခါကျတော့ဒါအကောင်းဆုံးဟိုပျော်ရွှင်စရာဒါရှူတင်လေးတစ်ခုဖြစ်သွားတာပေါ့နော်ဟုတ်ပြီးပြည့်စုံသွားတာဟုတ်နော်မင်းရဖြစ်တဲ့အစမမီကြွားရဖြစ်တယ်တဲ့သူကဒီမှာထိုးတယ်တဲ့ဟိုခရီးပန်းကိုညခရီးပင်လမ်းမှာ9နာရီသွားကောက်တယ်တဲ့အဲ့မှာကောင်လေးညကလာကောက်ပြီးတော့တဲ့လုတ်ကလေးနဲ့အဲ့ခရီးပင်လေးတွေပါတစ်ခါတော့ခရီးပန်းလေးတွေကောက်တာတော့မမီပဲကောက်တာပါသူကဟို
ตีบี้ด่าตรุตีบี้ด่าสรเอาไอ้มาไอ้นี่มาไม่ยาเลยมามีสอสอกว่าเลยคงอยู่ล่ะป้อเนาะกูก็มีขยีบ้างกูแรงกောက်ปิ๊ดตีบี้ด่าสรเลยดีดาวหว่าดีบะยะคลีสุเลยดีดาวบะยะคลีสุเลยตะลิ้นเยปั๊วๆมะมี้เยอะเมโหน้ำมรอยีมะซ้งกินอ่ะพยาธรรมนาผอกตามันไม่มองตาเลยตะวีซอยแฮบเลยอะมีจะรอซ้ำเลยอ่ะรอซ้ำเลยอ่ะไอ้ปั้นตัวกောက်ได้กองนี้เนี่ยตูเนี่ยปัดตัดดาล่ะบลูเมเมจ่อเว้ยเมเมจ่อเว้ยกูเว้ยไอ้มาเว้ยตรึดไอ้มาเว้ยปิสิงชิงเกไล่เรลิชั่นชิปเราตีนาได้เลยโหตะเนี่ยอ่ะ2000สกอร์ตีนาได้กองนี้ล่ะไม่ติดกองนี้เดียวเลยกูมีอะไรโหลๆเปียกูอ่ะไล่ลงชิงกูอ่ะไล่ลงชิงหนอกตากูไม่ยะตะเงยอ่ะแล้วไม่ยะเนาะกูหนอกตาลูกอ่ะหนอกตาอ่ะฉิจาบาเรโกโหละแม่เลโกอเวยอ่ะជីတယ်เนี่ยជីတယ်ฉิတယ်だแม้ไอ้โหยี้ซ้าหลุไม่ผิดแต่คราวโกตุยไล่ตาเนี่ยจุ่ยวูဖြစ်သွားอ่ะวะเนาะอ่าជីတယ်ดาอ่าฮะดีมาอีท้อไล่ตาฉิเสียเลยวะเนาะอนีนาบางลีบางลีมะม่าก็จ่ายลาลงไปเลยอ่าม่าว่าสอขะเมียวม่าก็เลยเปียสอจุ่ยวูสอဖြစ်သွားเลยจောက်ตัวจောက်ตัวจุ่ยวูเลยจุ่ยยัดต่อยัดจ่ายไล่တယ်ဒီနာမတော့ရက်လိုက်ဒါပဲကြွိဘူးဆိုအာမလည်းပြဟာမလည်းပြယောက်ျားချင်းတွေဆိုဟုတ်ဘူးဟိုဟိုတရားလို့ပေါ့ဟာတောင်းတော့ကြတယ်ဒီချက်ကတမျိုးစုတော့အိုးမေးရလဲတော့ပြောစရာလေးတွေပါဗမာဟိုတလေးရတော့လေအားလုံးအဲတွေ့လေအဲ့လိုပဲ live နဲ့ပျော်နေရတာဆိုတဲ့ဟာလေးပြောစရာစကားလေးတွေနဲ့ကိုကိုကိုခွန်အားလေးတွေဖြစ်ရတာဆိုတဲ့အခါကျတော့မားလေးပါဝိုင်းလေခွင့်လွှတ်ပေးပါလို့ဟုတ်ကဲ့ပါမဟုတ်ဒီအသက်ရှင်မှုဆိုတာပျော်ပျော်အောင်ကြိုးစားပြီးနေဖို့လိုတာပေါ့နော်အဲ့လိုမျိုးချက်ပါတယ်နောက်မှပြန်ကုန်မယ်နောက်မှကုန်မယ်လေအဲ့ကြောင့်ကျွန်တော်ပြောခဲ့တွေ့လားကျွန်တော်နေ့ရက်ဒီမှာဘုရားရုပ်ကြီးလို့နေနေတာအဆင်ပြေလို့နည်းနည်းပြောလိုက်တာနဲ့လန့်နေမြန်မာနော်တကယ်စင်နော်ကြိုးစားပြီးတော့သူ့လိုမျိုးနေရတာပေါ့နော်ခုနှစ်နှစ်ကြီးအကိုခုနှစ်နှစ်ကြီးခုနှစ်နှစ်ကြီးကျွန်တော်နောက်နေ့ကျရင်မပုံနေနဲ့ကုတင်ပေးပါမယ်။ဟုတ်ကဲ့။ကျေးဇူးတင်ပါတယ်။ကျေးဇူးပါ။ကျေးဇူးပါ။